ဖြစ်ခါရဲ့နှလုံးသားဟာပန်းလို့ကြွေကြတယ်မနေ့ကမင်းတဲ့တွေတို့ကြလေမမေးဘူးတို့တိတ်စွာမျိုးသိမ်းခမယ်အားလုံးကစိုးရင်စိတ်နေတတိပေးကြပေမဲ့ကြောက်စကားလို့